ကမ္ဘာအကြောက်လန့်မရှိဆုံးတိရစ္ဆာန်သို့မဟုတ် Honey Badger မင်္ဂလာပါခင်ဗျာကျွန်တော်ကတော့တန်ကြီးဖြစ်ပါတယ်ဒီနေ့တော့ Honey Badger တွေရဲ့အကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျာဒီသတ္တဝါတွေဟာတင်းငယ်ပေမဲ့ကမ္ဘာပေါ်မှာအကြောက်လန့်မရှိဆုံးသားရဲတစ်ကောင်ဖြစ်ပါတယ်ရုပ်ပိုင်းဆိုင်ရာထူးခြားချက်များကိုယ်တွေကကြိုက်ငံတောက်တင်းပြီးအမွှေးအမြင်တွေကကြမ်းတမ်းပါတယ်ကျောဘက်မှာဖြူရောင်သို့မဟုတ်မီးခိုးရောင်အမွှေးတွေရှိပြီးကြံတဲ့တစ်ကိုယ်လုံးကတော့အမဲရောင်ဖြစ်ပါတယ်သူတို့ရဲ့အရေးပြားဟာ6မီလီမီတာခန့်အထိအလွန်ထူးထဲပြီးပျော့ပြောင်းပါတယ်ဒါကြောင့်ရန်သူတွေကကိုက်လိုက်ရင်တော့အရေးပြားထဲမှာတင်လှည့်ပတ်ပြီးပြန်လည်ခုခိုင်နှံစွမ်းရှိကြပါတယ်မြေချင်းတူးဖို့နဲ့တိုက်ခိုက်ဖို့အတွက်အလွန်တန်မာပြီးရှည်လျားတဲ့ခြေသေးတွေပါရှိပါတယ်။ Honey Badger တွေဟာသူတို့ထက်ကိုလုံးကိုထဲ10ဆမကကြီးတဲ့ခြင်သေးကျက်တဲ့နဲ့ဆင်တွေကိုတောင်မကြောက်မရွံ့ပြန်လည်ခုခံတတ်ကြပါတယ်။သူတို့ဟာကမ္ဘာအပြင်းဆုံးအဆိပ်ရှိတဲ့မွေဟောင်းနဲ့မွေပွေးတွေကိုတောင်အစားအစာဖြစ်ပြန်လည်အမဲလိုက်ပါတယ်။မွေကိုက်ခံရရင်ခဏတစ်ဖြုတ်မူးမေ့လဲသွားတတ်ပေမယ့်နာရီဝက်ခန့်အကြောင်းမှာအစိတ်တန်ကနေပြန်လဲနိုးထလာနိုင်တဲ့ကိုခံအားစနစ်ရှိပါတယ်။ရန်သူကိုဘယ်တော့မှအရှုံးမပေးတတ်တဲ့ဇယိုက်လက္ခဏာရှိပါတယ်။အစားအစာနဲ့အလေအထသူတို့ဟာအစုံစားသတ္တဝါတွေပါ။အင်းဆက်တွေကုန်းနေရေနေသတ္တဝါတွေမွေတွေလိပ်တွေနဲ့တတိဝလံတွေကိုစားပါတယ်သူတို့ဟာပြားရည်နဲ့ပြောင်းလောင်းတွေကိုအလွန်ကြိုက်နှစ်သက်လို့ Honey Badger လို့ခေါ်ကြတာဖြစ်ပါတယ်သူတို့ဟာအလွန်ညံ့ကောင်းတဲ့သတ္တဝါတွေပါတကားဖွင့်တာကြောက်ခဲတဲ့ဒုတ်တွေကိုအသုံးပြုပြီးအကာရန်တွေပေါ်ကနေကြော်တက်တာမျိုးကိုလှုပ်ဆောင်နိုင်ကြပါတယ်။နေထိုင်ရာဒေသအဓိကအားဖြင့်အာဖရိကတိုက်၊အီရန်နဲ့အိန္ဒိယနိုင်ငံတောင်ပိုင်းဒေသတွေမှာတွေ့ရှိရပါတယ်။တော့ဂန္ဓာရကနေတစ်တော်တွေအထိဒေသမျိုးစုံမှာအသက်ရှင်နေထိုင်နိုင်ကြပါတယ်။မျိုးပွားခြင်း Honey Badger တွေဟာသတ်မှတ်ထားတဲ့မိတ်လိုက်ရာသီရဲ့လို့တိတိပပမရှိဘဲတစ်နှစ်ပတ်လုံးမိတ်လိုက်နိုင်ကြပါတယ်။မိတ်လိုက်ပြီးနောက်မှာတော့အထီးဟာအမနဲ့အတူမနေတော့ပဲထောက်ခွာသွားလေးရှိပါတယ်။သားသမီးပြုစုပြိုးထောင်ရေးကိုအမတကောင်တွေကသာတာဝန်ယူကြပါတယ်။ကိုဝင်ဆောင်ချိန်ဟာခံမှန်းချိန်အားဖြင့်2လမှ6လခန့်အထိကြာတတ်ပါတယ်။တစ်ချိန်မွေးဖွားရင်များသောအားဖြင့်တကောင်တည်းသာမွေးတတ်ပါတယ်။တစ်ခါတရံမှသာ2ကောင်မွေးလေးရှိပါတယ်။မြေအောက်တွင်းဟောင်းတွေဒါမှမဟုတ်သူတို့ကိုယ်တိုင်တူးထားတဲ့လုံခြုံတဲ့မြေကျင်းထဲမှာမွေးဖွားကြပါတယ်။မွေးစာမှာ Honey Badger လေးတွေဟာအလွန်အားနည်းပါတယ်။မျက်စိမမြင်ပါဘူး။အမွှေးမြင်တွေလည်းမပါတလောက်နေပါပါတယ်။သူတို့ဟာအခြားသတ္တဝါတွေအတွက်ကြီးထွားနှုန်းနှေးကွေးကြပါတယ်။မျက်စိပွင့်လာဖို့အတွက်တင်အချိန်2လခန့်ကြာတတ်ပါတယ်။မိခင်ဤပြုစုစောင့်ရှောက်မှုမိခင်ဟာသားငယ်ကိုရန်သူတွေမရိပ်မိစေဖို့အတွက်တဲတစ်ခုထဲမှာကြာမနေပဲ2ရက်3ရက်တစ်ချိန်သားငယ်ကိုမချီကရွှေ့ပြောင်းတက်ကြပါတယ်။သားငယ်ဟာအသက်တစ်နှစ်ကနေတစ်နှစ်ခွဲအထိမိခင်နဲ့အတူနေထိုင်ပါတယ်။ဒီကာလအတွင်းမှာအစာရှာခြင်းအန္တရာယ်ရှိတဲ့အကောင်တွေကိုတိုက်ခိုက်ခြင်းဆိုတဲ့ရှင်သန်ရေးပညာရပ်တွေကိုမိခင်စီကနေသင်ယူကြပါတယ်။ Honey Badger အမတွေဟာသူတို့ရဲ့သားငယ်တွေကိုကာကွယ်ဖို့ဆိုရင်ရှင်သိလိုတိရစ္ဆာန်မျိုးကိုတောင်နောက်မဆုတ်တမ်းတိုက်ခိုက်တတ်ကြပါတယ်။သားငယ်တွေဟာကိုချ်တောက်ပေါ်ကိုရပ်တည်နိုင်ပြီးဆိုမှမိခင်စီကနေခွဲခွာသွားတာဖြစ်ပါတယ်။ဒီနေ့တော့ Honey Badger တွေရဲ့အကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ်ခင်ဗျာဒီ blog ကိုကြည့်ရှုပြီး Honey Badger တွေရဲ့အကြောင်းကိုပိုမိုနားလည်သွားလိမ့်မယ်လို့မျှော်လင့်ပါတယ် channel ကို subscribe like comment share လုပ်ပြီးလဲကူညီပေးကြပါဦးခင်ဗျာနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်ခင်ဗျာ